Lava, Nathan Mimagaro, Grade A, Mathematics 1, Tincha Adwete, Akanhe, Nidamanga, Nyamla e Takemiane, Nidamacha, Nyamla e, or sorry, Sala e Takemia, Jango Shimpia Matabare. And on Nidamanga, Nyamla e Takemia, Power of a Product. Russian e Gamia, Nyamla e Takemia, a Jango, Lila Jami, Uguma Api. 2 into 3 the whole power 4 ပေါ့เนาะ 2 into 3 the whole power 4 ပေါ့နှစ်အမြောက်3ရဲ့ပုံမှာ ဒါကြောင့်ဘရက်ကတ်တော့2 into 3 the whole power 4 ဆိုတဲ့အဓိပ္ပာယ်က2 into 3ကိုဘယ်နှခါလဲဆိုတော့4စမြောက်တာ4ခုမြောက်တာဒါကိုကျွန်တော်တို့ဆက်ပြီးတော့2 ဟာ2ဟာလေးစုလိုက်မယ်ဆိုရင်ဒါဒီနှစ်နဲ့စုမယ်ဆိုရင်နှစ်ကဘယ်နှခါလဲဆိုတော့နှစ်၄လုံးမြောက်တာပြီးတော့3လေးလုံးမြောက်တာဒါကြောင့်မလို့နှစ်၄လုံး3လေးလုံးအခုနောက်စမြောက်တာဟိုစီလိုက်တာပေါ့နော်နှစ်ဒီကိုရှေ့မှာထားတယ်3ကနောက်မှာထားတယ်အဲ
မြောက်လက်လို့ခေါ်တယ်လေဒါကြောင့်မလို့2 into 3ကမြောက်လက်ပြီးတော့ဒီ layer ကြောင့်ထက်ကိန်းဒါကြောင့်မလို့သူ့ရဲ့ပုံစံကမြောက်လက်ဤထက်ကိန်းများဖြစ်တဲ့ power of a product ကိုစုလို့တာဖြစ်တယ်ဒါဆိုရင်မြောက်လက်ရဲ့ထက်ကိန်းတွေကိုမြင်ရင်ဘာလောက်ကမလဲဆိုရင်အထဲမှာရှိတဲ့ကိန်းတစ်လုံးချင်းစီပေါ်ကိုအဲ့ဒီထက်ကိန်းကိုတင်လို့ရတယ်ဒါကြောင့်မလို့နောက်ဆုံးမှာ2 into 3 the whole power 4 equal 2 power 4 into 3 power 4ဆိုတာဖြစ်လာတယ်ပေါ့နော်နောက်တစ်ခါ 1 by 3 the whole cube into 1 by 4 the whole cube ဒါတော့ smart တို့ကဖြည့်လိုက်မယ်နော်ဖြန့်လိုက်မယ်ဖြန့်လိုက်မယ်ဆိုတော့ तू က 1 by 3 က3ထက်ဆိုတော့3ကမြောက်တယ် 1 by 3 into 1 by 3 into 1 by 3 into 1 by 4က3ကဆိုတော့ 1 by 4 3ကဒါတော့ smart တို့ကပြန်ပြီးတော့နော်ဒီ1 by 3နဲ့1 by 4နဲ့ကိုတွဲတွဲမယ် 1 by 3နဲ့1 by 4နဲ့ကိုတွဲတွဲမယ် 1 by 3နဲ့1 by 4နဲ့ကိုတွဲတွဲမယ်ဆိုရင်3တွဲရမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒါကိုတစ်ခါပြန်ပြီးတော့1 by 3 into 1 by 4ဘယ်နှခါလဲဘယ်ထက်လဲဆိုရင်3ထက်လို့ခေါ်တော့ဒါကြောင့်မလို့1 by 3 into 1 by 4 the whole cube ဆိုတဲ့အဖြေရတယ်ဒါဆိုရင်ကျွန်တော်တို့လိုချင်တာကိုပြန်ပြီးတော့စဉ်းစားမယ်ဒီမှာတော့ကသူက1 by 3 the whole cubeinto 1 by 4 the whole cube ဟုတ်တယ်နော်ဒီမှာတော့ကျတော့1 by 3တခုရဲ့အပေါ်မှာ3ထပ်တင်ထားတယ်ပြီးတော့အမြောက် 1 by 4ရဲ့အပေါ်မှာ3ထပ်တင်တယ်ဒီနှစ်ခုမှာဘာတူလဲလို့မေးခဲ့လို့ရှိရင်အပေါ်က3လို့ခေါ်တယ်ထက်ညွန်းနေတူတယ်ဟုတ်ပြီနော်ထက်ညွန်းတူတယ်နော်အလဲကဘာလို့ထားလဲပြီးတော့မြောက်ထားတာနော်အဲဆိုအောက်ကအခြေကြီးမတူဘူးပေါ့ဒါပေမဲ့ထက်ညွန်းတူတယ်ပြီးတော့ဘာလုပ်လဲဆိုရင်မြောက်ထားတာဒါဆိုကျွန်တော်တို့ကအဲ့ဒါကိုဘာလို့လုပ်လို့ရလဲဆိုတော့နောက်ဆုံးအဖြေကြည့်လိုက် bracket or 1 by 3 into 1 by 4 the whole cube ဆိုတော့ဒါကကျွန်တော်တို့ထက်ညွန်းတူတဲ့အခါကျရင်ကျွန်တော်တို့ဒီအခြေဒီကိုဗာလဲတကွင်းနဲ့ထည့်ပြီးတော့မြောက်လို့ရတယ်ဒီအလဲကအမြောက်မှုလို့ပေါ့နော်အမြောက်လိုက်တာပေါ့အဲ့တော့ 1 by 3 ဆိုတဲ့အခြေနဲ့ 1 by 4 ဆိုတဲ့အခြေကိုလက်သေးကွင်းနဲ့ကိုထည့်လိုက်တယ်သူကအလဲမှာအမြောက်ပါတာမို့လို့အမြောက်ကိုရေးတယ်ပြီးတော့မှကျွန်တော်တို့ဒီတူနေတဲ့ထက်ညွန်းဖြစ်တဲ့၃ချက်ကိုတော့တစ်ခါပဲရေးတယ်
Di naku ah dia nama no, dana, tadi dua ber, fongsan dua ber, balik ber kau ada sudah jadu, tegun long liter kau piana two bawa four into three bawa four piade. Teka apa yang nasiin two bawa four into three bawa four, wujud malu ka liter sudah tak kini dua ya dua jauh, tu bahaya yang hilu ada le sini, hari awak cepi dia two net three net kau tegun net hilu ada. Berakar awak two into three, bila mah kau empat itu juga two net dia tak kini untuk kahwin ini four. Abang nak tak apa yang nama, dah le alu ber, tu masa tu kau yang nama tau dia, tu kau yang nama tau dia, mian aku dah le, ada tu terkai ni tu ya, tenyun ni tu ya, kau no, terkai nu biola ya le, tenyun nu biola ya le, ada tu le so esmaru tu udah kahwin ini, di thera mah, achi kai pi dia waman tu, ni waman punya ku ku, mian suruh, ada mian mu, luji le ya le. Hello, sebuah api awak makan cakup jasi le. Pini curu di tonya mahoto rasine kimi apa pi, andi kimi teku pi lagi. Bagar o pi curu tahu bawa n, ikhwe pi bawa n indu curu bawa n pi ti. Macam apa? N liu potnya mana? N liu aljawa luda tenyong liu mana? Pi bawa n, biar balik indu curu bawa n pi ti. Luya mana? Di awak N liu, awak jawa lu no, mahu udah potnya mana? N katen yang solo. Abi dasar lagi insyaallah di P two tahu bahwa N equal di mana dua bela P bahwa N into two bahwa N kita di latar kau yang tema sih dia P ni cuma ada balut hal eh, ada ni awak cara dasar lagi latar kau ini tahu dah kadur nak kuya balai ni awak lalu pura bo, erap ni awak lalu apa macam kaya balai N term. Nyal lagi apa macam kain antar soi dau pi apa dia kama, tekuin jenis apa macam, sebab kata lawan jenis itu, no kait aku jenis apa macam, tanjung temi ada, jadi malu p bawa n into two bawa n ke dia, baca into le soi p ni jenis kama ni apa dah malu into dia. Ada u macam ni ni, nama kaji dua mesoi dua bracket or three into five the whole square, tadi biara. 3 into 5 the whole square. Tukar cara bahawa biar le sura, niang le ini tak kain bongsang biar le. Ada na, dalam zaman ruka bahalo kami le sura ini, kain pi dia kama, kain dalam longjin siya poma, tak kain demi ame. Kasih lo sini kain pi dia me sura ini, tawnya poma, tak kain yang ni demi 3 square. Biro into, ngah poma le tak kain yang ni demi 5 square. Jadi malu, bracket all 3 into 5 the whole square equal 3 square into 5 square sura pi gula. Kawe 1 by 3 the whole power 4 into 3 by 2 the whole power 4. Dah tu biar apa no? Jadi pun nanti lah mesuain dua tak kucing siya poma liter kote nara. Di tak kucing poma le liter kote nara. Ada batu lelu biar biar sih baru ka liter lu biar eh tak kini dua. Abi no kini lau nih siya poma liter kote nara. Biar alema apa yang kena. Dah suain sebab tu balu ka mula suain. Nyalu le ini tak kini ponsan apa yang lu kame. Suruhaga, semalam di tak kain gua, kalau kamu ni tak kahwin jibi lo, di awak si dia one man three ni three man dua, achi kain lu korak no, eri achi kain nak kau semalam kalau kamu ni, ni aku iya me, rau kau ni achi iya me, lupa no, zaman lu bracket o one man three into three man two, tahu bawa four sudah pungsan yo si biar apa, dah mesin ada, semalam mesin mesin no, semalam tapi go, tu tahu ni achi iya me, lu kamu no, udah mesin ada, semalam tu ni mesin ni lah tu. Bahawa dengan itu lor, nyawal ini tak kain pungsan, oh tuah, tu yang lu sih perlu lama le. Kait aku cincin ya, pama tak kain tinggal lu, ai tak kain ni tu gaya kajian, tu perlu pungsan lama le. Bahawa tu tinggi dah kita, tukar pungsan tu aje. Two by five, the whole bawa five into five by three, the whole bawa five kosih ba. Kalau sih mana tu nak sih biar me. Kalau mesin kita dah le, tu perlu pungsan wen le lu cipta kami. Two by five, the whole bawa five mah tak kain di five. Achi kaya 2 by 5, itu into 5 by 3, the whole power 5 ma, tak kain di 5, achi kaya 5 by 3. Jadi soalnya di nak kumnya achi ma, patu lepio ye, tak kain ni tu je, ngah tak tu je. Ada no, tak kain ni tu je, soalnya tu semua balu ya le, tak kain ni tu kahwe je me, di awam si dia kain ni balu ke balu, lepai gune o tebi lo, niang me bo. Jadi soalnya ini pungsan ini dia ibu, tali ini dia ni le. 2 by 5 the whole power of 5 into 5 by 3 the whole power of 5 equals to be smaller pungsan thay lai bhi bracket or achieve it at 2 by 5 bhi into now to achieve 5 by 3 2 by 5 into 5 by 3 bhi lo piyan pay bhi lo thanyong bhi lo ngā thay go to khā bhi me the whole power of 5 bhi smaller dhuma ma yet hao
သူကရှင်းမှာဆိုတော့ဆက်ရှင်းရမယ်အဲ့လိုရှင်းတာကတော့တွေ့ပါတယ်နော်ရှင်းတာကရှင်းတတ်ပါတယ်ကျွန်တော်ဒီငါးလေးနဲ့ဒီငါးလေးနဲ့ဘာလို့မလဲငါးနဲ့စားလိုက်မယ်ငါးတက်လေးငါးငါးတက်လေးငါးစားလို့ရတယ်ဘာကြောင့်လဲဆိုရင်အဲ့ဒီစားလိုက်တဲ့ငါးနှစ်ခုရဲ့ကြားထဲမှာအမြောက်ရှိတယ်ပြီးတော့အဲ့ဒီငါးတွေရဲ့ဘေးပတ်လည်းမှာတို့နဲ့ပေါင်းထားတဲ့ဂိမ်းတွေနှုတ်ထားတဲ့ဂိမ်းတွေမရှိဘူးဒါကြောင့်မလို့အဲ့ဒီဂိမ်းတွေကိုဆိုတော့လမ်းပြီးတော့ကျင်းလို့ရတယ်ပေါ့လားစားလို့ရလို့ပြောတာပေါ့နော်ဒါဆိုလို့ရှိရင်ဆိုတော့ဒီငါးနှစ်ခုကမရှိတော့ဘူးပေါ့နော်အဲ့တော့ပြန်ခဲ့တာက1တလီက2ဆိုတော့ဒီမှာ2 3တလီက3ဆိုတော့3ဒါပေမဲ့ထက်ညွန်ဘလောက်ကျန်သေးလဲ5ထက်ကျန်သေးတယ်အဲ့တော့စာရေးတဲ့ခါကျထက်ညွန်ကိုမမေ့ခဲ့စေနဲ့နော်အဲ 2/3 the whole power of 5ဖြစ်တယ်ကျွန်တော်တို့ကဆက်ပြီးရှင်းရမယ်နော်သူကရှင်းပါလို့ပြောလို့ကျွန်တော်ပြီးအောင်ရှင်းရမယ်ဒါဆိုရင် 2/3 the whole power of 5ဆိုတဲ့သဘောထားကဒါပါလေ 2/3 ဘယ်နှခါမြှောက်တာလဲ5ခါမြှောက်တာတခါပန်းဝင်မှာဆိုလို့ရှင်1ကဘယ်နှလုံးလဲ1က5လုံးပေါ့ပိုင်းကြီးမှာ3 5လုံးပေါ့ဒါဆိုရင်ကျွန်တော်တို့က2 5လုံးမြှောက်ခြင်းက32ဖြစ်ပြီးတော့3 5လုံးမြှောက်ခြင်းက243ဒါတော့ကျွန်တော်တို့အရှိမသိမှာပေါ့နော်3 5လုံးမြှောက်ခြင်းဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုကမှလဲ3အမြောက်ဒီလိုမျိုးပေါ့နော်3အမြောက်အဲ့လိုမျိုးပေါ့3အမြောက်3အမြောက်3ဆိုပြီးအဲ့လိုကိုကရေးကြည့်ပေါ့ရေးပြီးတော့ကိုကမြှောက်လိုက်လို့ရှိရင်နောက်ဆုံး3 5လုံးရဲ့မြှောက်ခြင်းက243ဆိုတဲ့အဖြေထွက်မယ်ပြီးတော့ကျွန်တော်တို့ဒါကိုလမ်းပြီးတော့ကျင်းသေးလို့ရသေးလားဆိုတော့ကျင်းလို့မရတော့ဘူးနော်အဲ့တော့ဒါအဖြေပဲအဲ့တော့ရှင်းပါလို့ပြောရင်ကျမတို့ကအပီးတိရအောင်ရှင်းပြရမယ်ဒီမှာသုံးရတဲ့ပုံသေးနည်းကမြောက်လက်ဤထက်ကိန်းပုံစံဆိုတဲ့ဟာကိုကျမတို့ကနားလည်လို့တခုချင်းစီရဲ့ပုံမှာထက်ကိန်းနေတူတဲ့အတွက်ကြောင့်တို့ကိုကျမတို့ကမြောက်လက်ဤထက်ကိန်းပုံစံဖွဲ့လိုက်တာပြီးတော့မှဒါကိုကျင်းလိုက်တာအဲ့တော့နှစ်တရမ6ကကြတော့စလက်ဤထက်ကိန်းများဆိုတဲ့ power of attraction ဆိုတဲ့အကြောင်းသင်ရမှာဖြစ်တယ်။ rational ကိန်းများစလက်ဤထက်ကိန်းများအကြောင်းကိုလေ့လာကြမည်။ဒီမှာကျမတို့စလက်ဆိုတဲ့သဘောထားရှင်းပြမယ်။အဲ့တော့စလက်ကိုမပြောခင်ကျမတို့ကပေါင်းလက်ကနေစပြောမယ်နော်။ကျမတို့နှစ်ရယ်ပြီးတော့ဗာလဲ3ရယ်ပေါင်းနေပေါ့။နှစ်နဲ့3နဲ့ပေါင်းတဲ့အခါမှာအဖြေဒီ900ရတယ်။900အဘိနော2ကို rational gain လို့ခေါ်တယ်3 rational gain လို့ခေါ်တယ်အဲ့ဒါ rational gain ညီပေါင်းတာလားသူတို့ရဲ့အဖြေက5ဆိုရင်အဲ့ဒီအဖြေကိုဘာလို့ခေါ်လဲဆိုရင်ပေါင်းလက်လို့ခေါ်တယ်2ဆိုရ rational gain နဲ့3ဆိုရ rational gain နဲ့ပေါင်းတဲ့အခါမှာထွက်လာတဲ့5ဒီဘာလို့ခေါ်လဲဆိုရင်ပေါင်းလက်လို့ခေါ်တယ်တခါကျွန်တော်ဒီ5ဆိုတဲ့သဘောထားအတိုင်းပဲပေါ့နော်ကျွန်တော်တို့ကတကယ်လို့2ဆိုတဲ့နေရာမှာကျွန်မ A ထည့်လိုက်မယ် A ပြီးတော့အပေါင်းနော်3ဆိုတဲ့နေရာမှာ B ထည့်လိုက်မယ် A အပေါင်း BA နဲ့ B နဲ့ကိုပေါင်းတဲ့အခါမှာအဖြေဒီဘာရလဲဆို A အပေါင်းပြည့်ပြရတာပေါ့နော်ဒါမှစမတို့ကဒီလိုမျိုးရေးလို့ရတယ်ဂွင်းခတ်လိုက်မယ်အဲဂွင်းခတ်လိုက်မယ်အဲ့လိုဂွင်းခတ်တာဘာဖြစ်သွားလဲဆိုလို့ရှိရင်ဒီသဘောထားဒီဒါပေါင်းလက်လို့ခေါ်တယ်ဘာသူရဲ့ပေါင်းလက်လဲဆိုရင် A နဲ့ B နဲ့ပေါင်းလို့ရတယ်ပေါင်းလက်လို့ပြောတာဒီမှာလည်းအဲ့လိုပဲစမတို့ဒီနှစ်အပေါင်း3ကိုစမတို့နှစ်အပေါင်း3ကိုဂွင်းခတ်လိုက်မယ်ဆိုရင်ဒီသဘောထားဒီဘာလဲအဲ့ဒါပေါင်းလက်လို့ပြောတာနှစ်နဲ့3နဲ့ပေါင်းထားတယ်ပေါင်းလက်လို့ပြောတာအဲ့ဒါစမတို့ကအဲ့လိုနဲ့ကိုကပွားယူလိုက်ပေါ့နော်အဲနှုတ်လက်ဆိုရင်အဲ့လိုပဲစမတို့ဂွင်းခတ်လိုက်ရင်ဘာလို့ခေါ်ပါလဲအဲအလဲကအနှုတ်ထည့်လိုက်ရင်အဲနှုတ်လက်အဲမြှောက်လက်ဆိုလို့ရှိရင်အလဲမှာအမြောက်ခံလိုက်ရင်လက်သေးဂွင်းခတ်လိုက်ရင်အဲ့ဒါကမြှောက်လက်ဒါဆိုရင်စားလက်လည်းအဲ့လိုပဲအကြည့်ရအောင်ဥပမာ 3/4 the whole power of 5ကိုကြည့်လိုက်မယ်ဒါဆိုရင်ဒီမှာ3ဆိုတဲ့ rational gain နဲ့4ဆိုတဲ့ rational gain နဲ့စားရတာဒါကြောင့်မလို့ဒီလက်သေးကွင်းဒီဘာကိုကိုစားပြုလဲဆိုရင် 3/4 ဆိုတဲ့စားကိန်းပေါ့နော်သူတို့နှစ်ခုရဲ့ဘာကိုကိုစားပြုလဲစားလက်ကိုကိုစားပြုတယ်ဒီအပြင်က5ကျတော့ထက်ကိန်းဒါဆိုရင် 3/4 the whole power of 5ဒီဘာပုံစံလဲလို့ပြောရင် rational ကိန်းများစားလက်ရဲ့ထက်ကိန်းပုံစံ rational ကိန်းများစားလက်ဤထက်ကိန်းပုံစံဖြစ်တယ်အဲ့တော့ကျွန်တော်အတူချုံပြောမယ်ဆိုရင်စားလက်ဤထက်ကိန်းများ power of attraction လို့ခေါ်တယ်သူဘာလို့ကောက်ပါလဲဆရာမဆိုအရင်ဆုံးနဲ့ဒါကိုဖြီးလိုက်မယ်။နော်ဖြီးလိုက်မယ်။အဲ့လိုဖြီးတဲ့အခါမှာ 3/4 5ကဖြစ်တယ်။ပြီးရင်ကျမတို့ကဒီအပေါ်ကပိုင်းဝေလေးဝက်အပေါ်မှာပူရေးလိုက်မယ်။ပိုင်းကြီးကိုအောင်ပူရေးမယ်ဆိုရင်အပေါ်မှာ3 5လုံးမြှောက်မယ်။အောက်မှာက4 5လုံးမြှောက်မယ်။ပြီးရင်တခါထပ်ပြီးကျမတို့ကဒီကောက်ထပ်ထက်ညွန်ပုံစံရေးလိုက်မယ်။သူဒီ3 5ထပ်ဖြစ်တယ်ဒီအောက်က4 5ထပ်ဖြစ်တယ်။ဒါကြောင့်မို့လို့ 3/5 5/5 ဆိုတာဖြစ်တယ်။ဒါကျမတို့လိုချင်တဲ့ပုံစံပဲ။ကျမတို့အခုပုံစံတစ်ခုကိုကျမတို့ချိတ်ဆက်တော့မယ်။ကျမတို့ဒီ 3/4 the whole power 5ဆိုတဲ့အရာကိုကျမတို့ဒီအဆင့်ကိုတန်းကျော်ပြီးရေးမှာအဲ့လိုရေးလို့ရတယ်ဘာကြောင့်လဲဆိုရင်စားလက်ရဲ့ထက်ကိန်းများဆိုတဲ့ power of attraction ဆိုတဲ့ကျမတို့ရဲ့ပုံသင်နည်းရှိရတဲ့အတွက်ကြောင့်ဒါကြောင့်မလို့ကျမတို့က 3/4 the whole power 5ဆိုတာဟာ 3/5 by 4/5 လို့တန်းပြီးတော့ရေးလို့ရတယ်
လူအဆင့်တွေဆိုတော့ရေးစရာမလိုတော့ဘူးပုံသင်နည်းကိုဆိုတော့တန်းတုံးတာဒါဆိုရင်ပုံသင်နည်းဘယ်လိုတော့မှတ်ထားမယ်3 by 4သို့ပေါင်း5ရဲ့သဘောထားကသူ့ရဲ့ပုံစံဒီစားလက်ရဲ့ထက်ကင်ပုံစံဖြစ်တယ်ဒါတော့ကျမတို့ကလက်သေးခွင်းဖြီးတယ်လို့ခေါ်တယ်လက်သေးခွင်းဖြီးတာလက်သေးခွင်းပြန်မရေးတော့တော့လက်သေးခွင်းဖြီးတာအဲ့လိုဖြီးတဲ့အခါမှာပိုင်းဝေဖြစ်တဲ့3ပေါ်လေဘာတည်းမှလဲအဲ့ဒီ5ထက်ကိုတင်ပြရမယ်ပိုင်းချီဖြစ်တဲ့4ပေါ်လေအဲ့ဒီ5ထက်ကိုတင်ပြရမယ်ဒါကြောင့်မလို့3 by 5 by 4 by 5ဆိုဖြစ်တာဒါဆိုကျောင်းသားကအပြန်အလှန်လည်းနားလည်ရမယ်3 power 5 by 4 power 5ဆိုရင်စမတို့ဒီဘာတူလဲထက်ကိန်းဖြစ်တဲ့5တူတယ်ဆိုရင်ဒီ3နဲ့4နဲ့ကလည်းစားရတာဆိုတော့သူ့ကိုစမတို့ဘာလို့ရလဲစားလက်ရဲ့ထက်ကိန်းပုံစံပြန်ဖန်တီးလို့ရတယ်ဒါကြောင့်မလို့ bracket or 3 by 4 the whole power 5လို့ရေးလို့ရတယ်အဲ့တော့ဒါကကျတော့စမတို့ကစားလက်ရဲ့ထက်ကိန်းပုံစံသူ့ကိုစမတို့လက်သေးခွင်းဖြီးတော့ဒီလိုပုံစံဖြစ်တယ်ဒါကဒီလိုပုံစံလေးကိုကျမတို့ကစားလက်ရဲ့ထက်ကိန်းပုံစံပြန်လုပ်လို့ရတယ်အဲ့လိုလုပ်တဲ့အခါကျမတို့ဒီလက်သေးခွင်းပြန်ခတ်ပြရတယ်။ဒါကျမတို့ကအပြန်အလှန်ကိုနားလည်ရမယ်နော်။အဲ့တော့ရေဘူးရအားဖြင့်တဲ့အောက်ပါမှန်ကန်ချက်ကိုရရှိတယ်တဲ့။ပီနှစ်ကျူတို့ဒီတုံညာမဟုတ်တော့ရရှင်နယ်ဂိမ်းများဖြစ်ပြီး ND ဂိမ်းပြေတစ်ခုဖြစ်လည်ရင်p by 2 the whole power n equal p power n by 2 power n ဖြစ်တယ်ဒါဆိုတော့တမတ်တမ်းပြီးလို့ရတယ်เนาะအဓိကဒီအောက်ကဒီထက်ကင်းရအောက်မှာရှိတဲ့ p by 2ဟာတုံညာဖြစ်လို့တော့မရဘူးเนาะတုံညာဖြစ်တယ်ဆိုစမတို့ကတုံညာရဲ့ပုံမှာထက်ညွန်းတင်လို့မရဘူးเนาะတုံညာပုံမှာတစ်ထက်တင်တယ်နှစ်ထက်တင်တယ်အဲ့လိုမျိုးဆိုတော့တင်ကြမှာမရှိဘူး impossible ပေါ့เนาะအဖြစ်နိုင်အဲ့မို့စမတို့အဓိကကတုံညမဟုတ်ပါဘူးတမတ်တမ်းမင်းဖြစ်တောင်းလို့ဒါကြတော့နော် p / 2 သဘောပါပါ n equal p / n / 2 / n ဆိုတဲ့ပုံသေးနည်းဒီဘာမှဖြစ်ကြအောင်လဲဆိုအဓိကအချက်က p ဒီဘာလဲတုံညနဲ့ not equal မညီရဘူးတခါ2ကလည်းဘာလဲတုံညနဲ့ not equal ညီလို့မရဘူးနော်အဲ့ဒီအချက်နှစ်ချက်ကိုက်ပါတော့မှအဲ့ဒီ formula ဆိုတော့မှန်တယ်လို့ခေါ်တာဒါဆိုလို့ရှိရင်ဆိုတော့ဆက်ပါမယ်သူပေးတဲ့ပုံစံသိရနော်ဒါဒီပါလေစားလက်ရဲ့ထက်ကိန်းပုံစံဒါတော့ကျမတို့ကလက်သေးခွင်းဖြီးလိုက်တော့ v / n / 2 / n ဖြစ်သွားတာပေါ့နော်အဲ့ဒါဥပမာနှစ်သွားမယ်ဥပမာနှစ်ရကကြည့်ရ bracket of 4 / 5 the whole square အဓိကကျမတို့ဒီနှစ်ထက်က4နဲ့လဲဆိုင်နေ5နဲ့လဲဆိုင်နေဆိုတဲ့သဘောထားကိုစောင့်နေဆိုတာသိတာပို့အတွက်လက်သေးခွင်းကိုကြည့်ရတာအဲ့လက်သေးခွင်းဒီပိုင်းဝေရောပိုင်းချီရောလုံအောင်အုပ်ထားမှမှန်တယ်အဲ့ဒီနော်အဲ့တော့ကျမတို့ကပိုင်းဝေလေးအပုံလေးပဲဒီလိုနမူနာပြောတော့နော် 4 by 5ဆိုဒီလိုမျိုးလေးပဲအုပ်ထားတယ်ဆိုရင်ဒီလိုအုပ်ထားဆိုမှားတယ်အဲ့ဒီနော်အဲ့လိုအုပ်ထားဆိုတဲ့သဘောထားကနှစ်ထက်ပြီးပါတယ်လေးတယ်ပဲဆိုင်တာ၅နဲ့မဆိုင်ဘူးလို့ပြောတာအဲ့တော့ကျမတို့ကကိုတင်လိုက်တဲ့နှစ်ထက်ပြီးဘာနဲ့ဆိုင်လဲနှစ်ယောက်လုံးနဲ့ဆိုင်နေဆိုရင်နှစ်ယောက်လုံးလုံအောင်အုပ်ဖို့လိုတယ်နော်လက်သေးကွန်းလုံအောင်အုပ်လိုက်ဒါမျိုး bracket of 4 by 5 the whole square ကိုစမတို့ကဒီပုံစံဒီပါလေစားလက်ရဲ့ထက်ကိန်းပုံစံဖြစ်တယ်အဲ့ဒါလက်သေးခွင်းကိုဖြည့်မယ်ဆိုရင်ပိုင်းဝေပေါ်ကိုလည်းထက်ကိန်းတင်မယ်ပိုင်းခြေပေါ်ကိုလည်းထက်ကိန်းတင်တော့ 4 square by 5 square ဆိုတဲ့ပုံစံရတယ်ခါကွေက 2 by 3 by 3 by 5 the whole power 5ဒီမှာဆိုပိုင်းဝေကပါလေပိုင်းဝေက 2 by 3 ပိုင်းခြေက 3 by 5ဟုတ်တယ်နော်သူတို့က the whole power 5ဒါဒီပါပုံစံလဲစားလက်ရဲ့ထက်ကိန်းပုံစံဖြစ်တယ်ဒါကိုပြန်ဖြည့်မယ်ဆိုရင်ပိုင်းဝေကိုလည်း5ထက်တင်မယ်ပိုင်းခြေလည်း5ထက်တင်မယ်ဆိုတော့ပိုင်းဝေက 2/3 မဟုတ်လားဒါကြောင့်မလို့ 2/3 the whole power of 5 by ပိုင်းခြေက 3/5 ဆိုတော့ 3/5 the whole power of 5အခုဒီမှာရေးလိုက်တဲ့လက်သေးခွင်းလေးရကြတော့ဒီလက်သေးခွင်းကိုရေးတာမဟုတ်ဘူးနော်ဒီလက်သေးခွင်းကကျွန်တော်တို့မရှိတော့တာဖြည့်လိုက်ပြီအခုရေးတာကဆက်မတင်ချာနေအရာဒီ5ထက်က 2/3 နဲ့လဲဆိုင်တဲ့ခါကျတော့ကျွန်တော်တို့ဒါကိုလက်သေးခွင်းခတ်ပြရတယ်ဒါကြောင့်မလို့ 2/3 the whole power of 5 by 3/5 the whole power of 5လို့ရေးရတယ်လက်သေးခွင်းလေးကိုမခတ်ဘူးဆိုရင်ကျွန်တော်တို့ကမှားတယ်ရင်းနှီးမှားတယ်ဒါဒီလိုပုံစံပေါ့နော်ဒါလေးမျိုးလေးကြာ group size ပေါ့နောက်တစ်ခါပုံစံတွဲနှစ်ကိုသွားမယ်ဒီကကျတော့50 2/5 2ကိုရှင်းပါဒါရှင်းမှဆိုရှင်းမိရမှာအရင်ဆုံးကျွန်တော်တို့ကဒီပုံစံပြန်ရေးမယ်50ကို3ထက်တင်တယ်5ကို3ထက်တင်တယ်ပြီးရင်ကျွန်တော်ဒီမှာသင်ထားသွားရှင်းတဲ့နေရအများကြီးရဒါမှကျွန်တော်တို့အခု3ပါကျွန်တော်တို့ပုံသင်နည်း3ပါပုံသင်နည်းဆိုတာ formula လို့ခေါ်တာပေါ့နော်အဲ့ဒါကို3ပါအဲ့ဒါကြဘယ်လိုသုံးလဲဆိုကျွန်တော်တို့ကထက်ညွန်းကြည့်လိုက်ထက်ညွန်းက3ထက်3ထက်ဆိုထက်ညွန်းမတူတော့တူတယ်အဲ့တော့ထက်ညွန်းတူတယ်ဆိုရင်ထက်ညွန်းဆိုတော့တစ်ခါပဲရေးမှာဒါဆိုရင်ကျန်ခဲ့တဲ့50ရဲ့ဒီဘိုင်းရဲ့ဒီအောက်က5ရဲ့ဘာလို့ကောက်မှာလဲဆိုရင်ကျွန်တော်တို့ဒီလက်သေးခွင်းနဲ့ထည့်မှာဒါကြောင့်မလို့ equal ဆိုပြီးတော့50 by 5ဒီခွင်းခတ်လိုက်ပြီးတော့မှပေါ်မှာပါနေရမှာလေ3ထက်တင်မှာဒါပြင်တော့50 2/5 2
ကျုပ်လို့ခေါ်တဲ့ထပ်တိန်၃ထပ်တူတယ်ဒါဆိုရင်စမတို့ကတူတာတခါပဲရေးမယ်ဖြစ်တဲ့ကြောင့်ကျန်ခဲ့တဲ့50ပိုင်း5ပိုင်းဘာလို့ကမှလဲလက်သေးခွင့်နဲ့ထည့်ပြရမယ်ပြီးတော့စမတို့ကဒီ9နဲ့50နဲ့နှမ်းစမယ်ဆိုရင်50လေး50ဆိုတော့သူရဲ့ဖြေက10သုံးထပ်ဖြစ်မယ်10သုံးထပ်ကိုစမတို့ရှင်းပါနော်ဆက်ရှင်းရမယ်10သုံးကမြောက်မယ်အဲ့တော့3000ဘလောက်လဲ3000ရမယ်အဲ့တော့10သုံးညာ3000ဆို
မြောင်လက်ရထကိန်ပုံစံစားလက်ထကိန်ပုံစံရတာတွေကိုနားလည်ရမှာအဲ့တော့အခြေကိန်းသည်တဲ့အပိုင်းကိန်းဖြစ်ပြီးထက်ညွန်သည်အနှုတ်ကိန်းပြည်ဖြစ်သည့်ရရှင်နယ်ကိန်းများအကြောင်းကိုလေ့လာမယ်ဒီမှာကြည့်ကြည့်အောင်ဥပမာအနေနဲ့ 4/5 the whole power minus 2ဒါမှဆိုဆင်မတို့ကဒါကိုပဲကြည့်ကြည့်အောင်နော်ဒီမှာကျွန်တော်တို့အခြေကိန်းနဲ့ထက်ညွန်နဲ့ခွဲမယ်ဆိုရင်ထက်ညွန်ကဘာဖြစ်မလဲဆိုရင်ထက်ညွန်ကအနှုတ်နှစ်ဟုတ်ပြီနော်အခြေကိန်းကပါလဲဆင်မရဲ့ဆိုအခြေကိန်းကကျတော့ 4/5 ဟုတ်တယ်မလားအဲ့တော့ဒီမှာဆက်ခွဲလိုက်မယ်ဆိုရင်အခြေကိန်းနဲ့ထက်ညွန်နဲ့ခွဲတဲ့အခါမှာအခြေကိန်းကဘာဖြစ်နေတာလဲအပိုင်းကိန်းဖြစ်နေတာထက်ညွန်ကြတော့သူကပါလဲအနှုတ်ကိန်းပြည်ဖြစ်နေတယ်ဟုတ်တယ်နော်ထက်ညွန်ကအနှုတ်နှစ်ဆိုတော့ဘာဖြစ်မလဲသူကအနှုတ်ကိန်းပြည်ပေါ့အခြေကိန်းက 4/5 ဆိုဘာကိန်းလဲအဲ့အပိုင်းကိန်းအခုကျွန်တော်တို့လေ့လာမှာဒီလိုပုံစံအောင်လေ့လာမှာအခြေကိန်းသည်အပိုင်းကိန်းဖြစ်ပြီးထက်ညွန်သည်အနှုတ်ကိန်းပြည်ဖြစ်သည်ရရှင်နယ်ကိန်းများအကြောင်းကိုလေ့လာမှာဖြစ်ပါတယ်အခုလေ့လာမှာဟုတ်ပြီဒါဆိုရင်ဒါမျိုးကြတော့ဘယ်လိုလုပ်ရမှာလဲဒါဒီ 4/5 သဘောပေါက်အောင် -2 တာအဓိကပြောချင်တာကကျွန်တော်တို့ဒီဘာလဲထက်ညွန်ကအနှုတ်ဖြစ်နေတဲ့ခါကျရင်ဒုစိုက်ရမယ်သမုံကမေးလို့ရှိရင်ဒီလိုပုံစံမျိုးတွေတော့ပုံမေးတယ်။ဟုတ်ပြီနော်။ထက်ညွန်အနှုတ်ဖြစ်တာတွေကမေးလို့ကောင်းတယ်။အဲ့ဒါဘာလို့ကမလို့ကြည့်ကြည့်အောင်။ 1/5 တဲ့။ဘာလို့ကမလဲ။ 1/2 ခံလိုက်တဲ့။ခံပြီးတော့မှဒီ 4/5 သဘောပေါက်က -2 ကို 4/5 သဘောစကွဲလို့ရေးလိုက်တဲ့။ဘာကွာွားလဲဆိုရင်ငကိုတုံးကအနှုတ်နှစ်ကနေအခုဘာဖြစ်သွားလဲ။အပေါင်းနှစ်ဖြစ်သွားတယ်။အနှုတ်မရှိတော့ဘူး။address ကတော့ဘာပြောင်းပြီးရတယ်ဆိုလို့ရှိရင် 1/ ဆိုတော့ထားချင်ပြရတယ်1/ပြီးတော့မှ 4/5 the whole square မှတ်ထားမယ်နော်အဲ့တော့အခြေကိန်းကအပိုင်းကိန်းဖြစ်တယ်ထက်ညွန်ကအနှုတ်ကိန်းကြီးဖြစ်ခဲ့တဲ့အခါအဲ့လိုပုံစံမြင်ခဲ့ရင်ကျွန်တော်တို့ဒီ 1/ အမြဲတမ်းနော် 1/ပြီးတော့မှ 4/5 the whole square သူရဲ့ထက်ညွန်ဒီဘာဖြစ်သွားလဲအပေါင်းကိန်းကြီးဖြစ်သွားတယ်ပြီးတော့မှဆက်ရှင်းလိုက်မယ်ဆိုရင် 1/ဘာဒီမှာဆိုရင်ဒါပါလေ 4 square အောက်ကပါလေ 5 square အဲ့တော့ 1/4 square by 5 square ဒါတော့သိရနော်ဒီ the whole square ဆိုတာဒီပါလေ4နဲ့လည်းဆိုင်ရင်9နဲ့လည်းဆိုင်တော့သူ့အစမတို့ကဒါစားလက်ရဲ့ထက်ကိန်းပုံစံဆိုတော့သူ့အဖြေလိုက်တော့ 4 square by 5 square ဆိုပြီးရတာပေါ့နော်ပြီးတော့ဆက်ရှင်းလိုက်မယ်ဆိုရင်စမတို့ရဲ့အဖြေကဒီ 1/ ဆိုတာသိရနော်အဲ့တော့စမတို့က 1 into လို့လိုက် 1 into 1 into ဆိုတော့ဒီက 4 square by 5 square ဘာလို့ကမှလဲစမတို့ကလှန်လိုက်တာပေါ့နော်အစားကိုအမြတ်ပြောင်းလှန်ကိန်းကြီးဒါမျိုးဆိုတော့ 5 square by 4 square ဖြစ်တာပေါ့ဟုတ်နော် 5 square by 4 square အဲ့ဒါဆိုလို့ရှိရင်တင်းနဲ့မြှောက်တော့ဘာပဲရမှာလဲဆိုတော့သူက 5 square by 4 square ပဲရမှာပေါ့နော်အဲ့တော့နောက်ဆုံးမှာကျွန်တော်တို့ဘာရပါလဲဆိုတော့ 5 square by 4 square ဆိုတဲ့အဖြေရပါတယ်ဘယ်လိုရှင်းသွားလဲကြည့်ပါမယ်နော်အခြေကိန်းကအပိုင်းကိန်းဖြစ်တယ်ထက်ညွန်ကအနှုတ်ကိန်းကြီးဖြစ်တယ်ဆိုရင်သူ့ရဲ့ပုံစံက1/ ခံမယ်ပြီးတော့ 4/5 ဆိုပြီးတော့သူတို့ထက်ညွန်ဘာလို့ကမှလဲလက္ခဏာကြောင်းလိုက်မယ်အနှုတ်ဆိုတော့အပေါင်းပေါ့နှစ်ပြီးတော့ညီများချင်းဆက်ရှင်းမယ် 1/ ဒါကတော့စားလက်ရဲ့ထက်ကိန်းပုံစံမို့လို့လက်သေးကွင်းဖြီတော့ 4 square by 5 square ပြီးရင်ကျွန်တော်တို့ကဒီ 1/ ခံလာလို့ရှိရင် 1 into လိုက်တဲ့ခါကျတော့နောက်ဆုံးအဖြေက 5 square by 4 square ဆိုပြီးရတာပေါ့နော်ဒါဆိုရင်ဒါကိုကျွန်တော်တို့ပြန်ပြီးတော့ဒီ 5 square by 4 square ကိုကြည့်လိုက်မယ်ဆိုရင်တို့တို့ကခုဘာတူလဲဆိုရင် square ဆိုတဲ့နှစ်ထက်ကိန်းတူရယ်ဆိုရင်တို့ကကျွန်တော်တို့ခုလည်းရေးမယ်ဆိုရင်ကျန်ခဲ့တဲ့ 5 by 4ကိုလက်သေးကွင်းနဲ့ထည့်ဒါဆိုရင် bracket of 5 by 4 the whole square ဆိုအဖြေရတယ်ဒါပဲကျွန်တော်တို့လိုချင်တာကအဲ့ဒီရအောင်ကျွန်တော်တို့ကတဆင့်ကြီးမသွားတော့ဘူးမကြိုက်ကျွန်တော်တို့ခါတည်းမှတ်ထားမှာဒီပုံစံမျိုးမြင်ခဲ့ရင်ဒီမှာဒီပုံစံတန်းသွားလို့ရတယ်ဆိုတော့နားလည်ရမယ်ဘလို့ရပါလဲဆိုတော့ဈာမှာရှင်းပြပါတော့သူကဒါဆိုရင်ပြန်ကြည့်မယ် 4/5 the whole power -2 ကိုရှင်းတာနောက်ဆုံးမှာသူ့ရဲ့အဖြေက 5/4 the whole square ဖြစ်တယ်ဆိုတော့ဘာကွာွားလဲကြည့်လိုက်ငကိုတော့က 4/5 အခုကျတော့ဗာလဲ 5/4 မူလတော့ကထက်ကိန်းသည်ထက်ညွန်းသည်အနှုတ်နှင်းလို့ကျတော့ဗာလဲအပေါင်းနှင်းအဲ့ဒါကျွန်တော်တို့ကအခြေကိန်းဒီအပိုင်းကိန်းဖြစ်ပြီးတော့ထက်ညွန်းဒီအနှုတ်ကိန်းပြဖြစ်ခဲ့မယ်ဆိုရင်သူ့ကိုကျွန်တော်ဘာလို့ရလဲအဲ့ဒီအခြေကိန်းဖြစ်တဲ့ဒီအပိုင်းကိန်းကိုကျွန်တော်တို့ဗျောင်းမြန်လှန်ပြရမယ်4/5ဆိုတော့5/4
ဒါဆိုရင်အလိုအလျောက်စပါးတို့ရဲ့ငဘိုးတော့ထက်ညွန်အနှုတ်ကိန်းပြရတယ်ဆိုပြောပြရလဲဆိုတော့အပေါင်းကိန်းပြဖြစ်သွားတယ်ဒါမလို့4 by 5 the whole power minus 2 ဒီ5 by 4 the whole square ဖြစ်တယ်အဲ့တော့ရေဘူးကအပြင်အောက်ပါမှန်ကန်ချက်ကိုရရှိမယ်ဖီနီကျူတို့ဒီတုံညာမဟုတ်တော့ rational ကိန်းများဖြစ်ပြီး and the ကိန်းပြတစ်ခုဖြစ်လည်းရင် b by 2 the whole power minus n equal to 2 by b the whole power n ဖြစ်တယ်နဘိုးတော့ p ရအပေါ်မှာเนาะ q ရအောက်မှာဘူးကြတော့ဗာလဲ q ရအပေါ်မှာ p ရအောက်မှာအဲ့တော့မူလတော့က minus n ပြောင်းလိုက်တော့ plus n ဖြစ်သွားတယ်ဒါကြောင့်မလို့ p / q the whole power minus n equal to q / b the whole power n ဖြစ်တယ်ဒါကတမတ်တမ်းမေးခဲ့လို့ရှင်သိတာပေါ့ကအဲ့ဒီ p တွေ q တွေဒီပါလဲ not equal to 0เนาะတုံညာတော့ဖြစ်လို့မရဘူးအဲ့တော့ပြန်ပြောမယ်ဆိုရင် p နဲ့ q ဟာတုံညာမဟုတ်တဲ့ rational gain တွေဖြစ်ပြီးတော့ n ဒီ gain ကြီးတစ်ခုဖြစ်လျင် p / q the whole power minus n equal bracket of q / b the whole power n ဖြစ်ပြီးကဲအဲ့ဒါဥပမာသွားကြည့်အောင်ဥပမာ3ကသူကပြရတာက bracket of minus 2 / 3 the whole power minus 4အဲ့ဒါသူရဲ့ပုံစံဒီအခြေ gain ဒီဗာ gain နဲ့အပိုင်းကိန်းဖြစ်နေတယ် minus 2 / 3ကအခြေ gain ရအပိုင်းကိန်းထက်ညွန်းကအနှုတ်ကိန်းပြီးဖြစ်တယ်အနှုတ်လေးဟုတ်ပြီနော်အခြေကိန်းဒီအပိုင်းကိန်းဖြစ်တယ်ထက်ညွန်ကအနှုတ်ကိန်းပြီးဖြစ်ခဲ့တယ်ဆိုရင်သူ့ကိုစမတို့ပုံသေးကြီးသုံးလိုက်မယ်ဆိုရင်ဘာလို့ကမှလဲစမတို့ဒီအပိုင်းကိန်းကိုဘာလို့ကမှလဲလှန်ကိန်းလုပ်ပြရမယ်ဇာမို့လို့သူ့ရဲ့အဖြေက minus 2 by 3ကိုလှန်တော့3 by 2လက္ခဏာဘာမှမဆိုင်ဘူးနော်လက္ခဏာဘာမှမလုပ်တော့ဘူးဒီလက်သေးခွင်းကြီးကလက္ခဏာကိုပြောတာနော်ဘာမှမလုပ်တော့ဘူးထက်ကိန်းကိုပြောတာမဟုတ်ဘူးနော်ဒီအခြေကိန်းထဲမှာရှိတဲ့လက္ခဏာကိုပြောတာအဲ့ဒါကပြောင်းလို့မရဘူး minus က minus ပဲစမလို့ပြောင်းပြရမှာကပိုင်းဝင်နဲ့ပိုင်းချိန်တွေကိုပြောင်းပြရမှာဒါကြောင့်မလို့2 by 3ရနေပြီးတော့3 by 2အဲ့တော့ bracket တော့ minus 3 by 2ဘာပြောင်းရမှာလဲလက္ခဏာကဘယ်ရောပြောင်းရမှာလဲဆရာမဆိုရင်ဗါရဲစမလို့ထက်ညွန်းထက်ညွန်းရဲ့လက္ခဏာကိုပြောင်းရမှာနော်ဒါကြောင့်မလို့ minus 4ဒီ plus 4ဖြစ်တယ်မမားစီနေနော်စမလို့ဒီလက္ခဏာပြောင်းနေဆိုတာဘယ်ရောကိုပြောင်းတာလဲဆိုရင်ထက်ညွန်းရဲ့လက္ခဏာကိုပြောင်းတာနော်ဒီလက်သေးခွင်းထဲမှာရှိတဲ့စားရတဲ့အပိုင်းကိန်းရဲ့လက္ခဏာကိုပြောင်းစရာမလိုဘူး။ဒါမှမဟုတ် minus 2 by 3ကိုကျမတို့ဒီလှန်ကိန်းလုပ်တဲ့အခါမှာသူ့ရဲ့အဖြေက minus 3 by 2ဖြစ်တယ်။ငိုတော့2 by 3နော်။ဒီကြတော့ဗာလဲ3 by 2ဖြစ်တယ်။ဒီတော့မှ the whole power ဆိုပြီးတော့ဒီထက်ညွန်းအနှုတ်ကိန်းပြည်ရနေပြီးတော့အပေါင်းကိန်းပြည်ဖြစ်သွားတယ်။လေးပေါ့။ဒီလိုပုံစံမျိုးပေါ့။အဲ့မှာလည်းတစ်ခါနောက်တစ်ခုက bracket တော့8 by 7 the whole power minus 2ကျမလည်းအဲ့လိုပဲဗာလဲအခြေကိန်းကအပိုင်းကိန်း8 by 7ထညွန်ကအနှုတ်ကိန်းပြည့်ဒါဆိုစမတို့ကပုံစံဝင်အောင်လုပ်မယ်ဆိုရင်ဒီထညွန်အနှုတ်ကိန်းပြည့်ကိုအပေါင်းကိန်းပြည့်ဖြစ်အောင်လုပ်ဖို့ဆိုရင်ဘာလို့ကောင်းလဲစမတို့ဒီအခြေကိန်းဖြစ်တဲ့အပိုင်းကိန်းကိုလှန်ကိန်းလုပ်ပေးရမယ်ဒါကြောင့်မလို့သူ့ရဲ့အဖြေက bracket of 7 by 8ဖြစ်သွားတယ်ဒီတော့မှ the whole square ဆိုရင်အပေါင်းကိန်းပြည့်ဖြစ်သွားတယ် plus 2เนาะဒါက minus 2ဒီမှာ plus 2ငကိုတော့8 by 7အခုကပါလဲ7 by 8အခါပုံစံတွက်သုံးပါမယ်ပုံစံတွက်သုံးကသူက bracket of 8 by 7 the whole square into bracket of 7 by 8 the whole power minus 1ကိုရှင်းပါတယ်အခါရှင်းပါလို့ပြောမှာရှင်းရတော့မှာနော်အဲ့တော့မရှင်းခင်မှာဆိုတော့ဒီမှာရှိတဲ့ပုံစံကိုအရင်ကြည့်လိုက်မယ်8 by 7 the whole square into 7 by 8 the whole power minus 1ဒီမှာကျမတို့ကဘာကိုနားလည်လဲဆိုတော့ဒီမှာဒီထက်ညွန်ကြည့်နော်ထက်ညွန်ထက်ညွန်ကပါလေအနှုတ်1အနှုတ်ကိန်းပြည့်ဖြစ်နေတယ်ပိုင်းခြေကိုကြည့်လိုက်ဆိုတော့ကပိုင်းခြေဆိုတာကဟိုအခြေကိန်းပေါ့အခြေကိန်းကဘာကိန်းအပိုင်းကိန်းဖြစ်နေတယ်ဗာလဲ7 by 8ဖြစ်နေတယ်ဒီမှာထက်ကိန်းကဗာလဲအနှုတ်1အနှုတ်ကိန်းဖြစ်အနှုတ်ကိန်းပြီးပေါ့နော်အဲဒါဆိုမှဘာလို့ကမှလဲဒါလေးကိုပဲကျွန်တော်မစ္စကပြကြကြည့်ကြကြမယ်ဒါကိုကျွန်တော်တို့ကဘာလို့ကမှလဲဒီထက်ညွန်ဖြစ်တဲ့အနှုတ်ကိန်းပြည့်ကိုအပေါင်းကိန်းပြည့်ဖြစ်အောင်ပြောင်းပေးရမယ်အဲ့ဒီအတွက်ကျွန်တော်တို့ဒီအောက်ကအခြေကိန်းဖြစ်တဲ့အပိုင်းကိန်းပေါ့နော် 7 by 8ကိုလှန်ကိန်းလုပ်ပါမယ်ဒါကြောင့်မို့လို့အရှိရပြန်ရေးမယ်နော် 8 by 7 the whole square into ဒါကိုကျွန်တော်နှံလိုက်မယ်ဆိုရင် bracket တော့ 8 by 7ဖြစ်ပါမယ်ပြီးတော့မှသူဒီကိုတော့အနှုတ်ကိန်းပြည့်ကနေဖြစ်ပါလေအပေါင်းကိန်းပြည့်ဆိုတော့ plus 1ဖြစ်ပါလေဒါသူရဲ့ပုံစံက8 by 7 the whole power 1ပေါ့ဒီမှာကျွန်တော်တို့ကတစ်ထပ်ကိုဒီတစ်ကိုရေးလိုက်ရတယ်မရေးလိုက်ရနော်ကျွန်တော်ရေးလိုက်အဲပြီးတော့မှဆရာတို့ကဒီအဆင့်ကဘာကိုသုံးရလဲဆိုလို့ရှိရင်ကျမတို့ဒီအဲဗာလဲအခြေကိန်းဒီအပိုင်းကိန်းဖြစ်ပြီးတော့ထက်ညွန်းဒီအနှုတ်ကိန်းပြည့်ဖြစ်ခဲ့တယ်ဆိုရင်ဒီပုံစံလေးကိုကျမတို့အဓိကအားဖြင့်ရှင်းသွားတာဒါလေးကိုကျမတို့ဒီလိုပုံစံဖြစ်အောင်ရှင်းလိုက်တာဟုတ်ပြီရှင်းပြီးပါနောက်တစ်ဆင့်ကျမတို့ရှင်းမှဆက်ရှင်းရမှာလေဒီနှစ်ခုရှင်းမယ်အဲရှင်းတော့ဒီနှစ်ခုကကျမတို့ခြုံကြည့်မယ်ခြုံကြည့်မယ်ဆိုတော့ 8 by 7 the whole square
ရဲ့အခြေခံက 8/7 ထက်ညွန်ပါ2ပြောတာ 8/7 သဘောပါဝါ1ဆိုတော့သူ့ရဲ့ဗာလဲအခြေခံက 8/7 သူ့ရဲ့ထက်ညွန်ပါ1ဆိုတော့ဒီနှစ်ခုကိုစမလို့ချုပ်ကြည့်တဲ့အခါဘာတူလဲဆိုရင်တို့ဒီအခြေတွေတူတယ်အခြေကိန်းတွေသူလဲပဲ 8/7 သူလဲပဲ 8/7 ဒါဆိုရင်အခြေတူတာပေါ့ဟုတ်ပြီနော်အခြေတူတာတွေဘောက်ထားလဲမြောက်ထားတာဒါကျွန်တော်တို့ကအခြေတူတာတွေကိုမြောက်တဲ့ခါကျရင်အခြေကိုတစ်ခါလေးရေးမယ်ဒါကျွန်တော် 8/7 တစ်ခါလေးရေးမယ်ဒီထက်ညွန်တွေပဲပေါင်းပေးရမယ်ဒါကြောင့်မို့လို့ bracket or 8/7 the whole power 2+1အဲ့ဒီနော်ကိုမျက်စိတည်းမြင်လက်ကမယ်နော်အရင်ဆုံးကျွန်တော်တို့ဒီအနှုတ်ကိန်းပြဖြစ်နေတဲ့ကိစ္စကိုအပေါင်းကိန်းပြဖြစ်အောင်ဘယ်လိုလုပ်ရလဲဆိုရင်ဒီအခြေကိန်းဖြစ်တဲ့အပိုင်းကိန်းကိုလှန့်ကိန်းလုပ်ပြရတယ်နောက်တစ်ဆင့်မှာကျွန်တော်တို့မျက်စိကကြည့်တဲ့အခါကျရင်ဒီလိုခြုံကြည့်ရမယ်သူလည်းပဲ 8/7 သူလည်းပဲ 8/7 ဆိုတော့အခြေတူတယ်အဲ့တော့အခြေကိုတစ်ခါပဲရေးမယ်ဒီထက်ညွန်းတွေဆိုတော့ပေါင်းပေးရမယ်ထက်ညွန်းကဘာဖြစ်လို့ပေါင်းလဲဆရာမဆိုရင်အခြေတူတာတွေကိုမြှောက်လို့ထက်ညွန်းပေါင်းပေးရတာတကယ်လို့အခြေတူတာတွေစားခဲ့တယ်ဆိုရင်တော့ထက်ညွန်းနှုတ်ပေးရအောင်ပေါ့နော်အဲ့မှာ 2+1 ပေါင်းလိုက်တာ2နဲ့1နဲ့ပေါင်းလိုက် 2+1 အသူရဲ့အဖြေက 8/7 သဘောကျူရတယ်ဒီမှာနေကျွန်မရက်ခဲ့လို့မရအောင်ဘာကြောင့်လဲဆိုတော့ကျွန်မတို့ကဒီမှာရှင်းပါလို့ပြောကျွန်တော်ပြအောင်ရှင်းအောင်ဒါဆိုရင် 8/7 သဘောကျူဆိုတာကပြန်စဉ်းစားပြန်အောင်ကျွန်မတို့က 8/7 သဘောကျူဒီဘာပုံစံဝင်လဲဆိုရင်သူဒီစားလက်ရဲ့ထက်ကင်းပုံစံဝင်တယ်အဲ့လိုမျက်စိရကွက်ကိုကြည့်တက်ကမှာဒီနေ့တင်တဲ့တယ်မှာဒီပုံစံနဲ့သုံးတာဒါအကောင်းဆုံးပေါ့သူကဒီထဲမှာဒီထက်ညွန်အနှုတ်ဖြစ်တဲ့ပုံစံလဲပါတယ်ပြီးတော့အခြေတူတာတွေမျှထက်ညွန်ပေါင်းဆိုတဲ့ပုံစံလည်းပါတယ်ပြီးတော့နောက်ဆုံးမှာကျွန်တော်တို့ဒီစားလက်ရဲ့ထက်ကင်းပုံစံလည်းပါတယ်ဟုတ်ပြီနော် 8/7 ပေါ့ရတယ်သူကစားရတာဂွင်းခန့်ရင်မလို့ခေါ်လဲစားလက်လို့ခေါ်တယ်ဒီသုံးနှစ်ကထက်ကင်းဒါဆိုသူ့ရဲ့ပုံစံကစားလက်ရဲ့ထက်ကင်းပုံစံပေါ့ဒါဒီကျွန်တော်တို့လက်သေးဂွင်းခန့်ထားတာနော်စားလက်ရဲ့ထက်ကင်းပုံစံဆိုသူ့ကိုပြန်ဖြည့်ရင်ဂွင်းဖြည့်ရင်မလို့ကလည်းဒီသုံးထက်ဒီပါလေ၈နဲ့လည်းဆိုင်တယ်၇နဲ့လည်းဆိုင်တယ်လို့နားလေတယ်နော်အဲ့မှာကျမတို့ကဒီဒီဒါဒီ83ထက်နဲ့ပါလေအောက်ကပါလေ83ထက်အဲ့တော့83ထက်အောက်ကပါလေ83ထက်ဝင်းဖြီတာပေါ့နော်ပြီးလို့ရှိရင်83ထက်ဆိုတာပါလေ8ကို3လုံးမြောက်တာ83ထက်က9ကို3လုံးမြောက်တာအဲ့တော့8ကို3လုံးမြောက်တဲ့အဖြေက912ဖြစ်ပြီးတော့83လုံးမြောက်တဲ့အဖြေက343ရတယ်ဟုတ်ပြီနော်83လုံးဆိုတော့ကျမတို့9အမြောက်9အမြောက်9ပေါ့ကွာဟုတ်ပြီနော်9အမြောက်အဲ့လိုပြောတာပေါ့9အမြောက်9ပေါ့ပြည်ရစမတို့ကမြောက်ကြည့်ပေါ့9940ကဘယ်လောက်လဲ9940က49ဒီမှာ49ရပါရင်နော်49ပြီးရင်ဆက်မြောက်49နဲ့ပါနောက်မြောက်ကမှလည်း9နဲ့ဆက်မြောက်အဲ49940အဲဒီမှာရေးရတယ်343ပေါ့အဲ့ဒါရတယ်ဒါဆိုရင်ဒီပုံစံတော့3လေးကိုကနားလဲအောင်လေ့ကျင့်ရမယ်ဒီတော့ဘာတွေပါလဲဆိုရင်ပုံသီမီစုံနဲ့ပထမပုံသီမီကကြတော့ပိုင်းကြည့်သည်အခြေကိန်းဒီအပိုင်းကိန်းဖြစ်ပြီးတော့ထက်ညွန်ဒီအနှုတ်ကိန်းပြဖြစ်ခဲ့တယ်ဆိုရင်သူ့ကိုဘာလုပ်ရလဲအပေါင်းကိန်းပြဖြစ်အောင်ပြောင်းမယ်ဆိုရင်အဲ့ဒီအခြေကိန်းဖြစ်တဲ့အပိုင်းကိန်းကိုလှန်ကိန်းလုပ်ဒီချက်နောက်တစ်ဆင့်ဒီနှစ်ခုပြန်ကြည့်အဲ့အခြေတူတာတွေကိုမြှောက်တယ်ဆိုရင်ထက်ညွန်တွေဘာလုပ်ရလဲပေါင်းတယ်ပေါင်းလိုက်တယ်ဒီရောက်ပါပြီပြီးတော့ဒီအဆင့်ဘယ်လိုဖြစ်သွားလဲလက်သေးကွင်းကိုဖြည့်တဲ့အခါမှာသူ့ရဲ့ပုံစံတွေပါလဲစားလက်ရဲ့ထက်ကိန်းပုံစံမို့လို့လက်သေးကွင်းကိုဖြည့်တဲ့အခါမှာဒီမှာရှိတဲ့3ထက်ဒီ8နဲ့လည်းဆိုင်တယ်9နဲ့လည်းဆိုင်တယ်ဒါကြောင့်မလို့83ထက်83ထက်အဲ့တော့83ထက်ဆိုတာ8အမြောက်8အမြောက်8ဆိုတော့912ရတယ်83ထက်က9အမြောက်9အမြောက်9ဆိုတော့343ရတယ်ဒါကမှဆင်မလို့ကရှင်းပါဆိုရင်ဒီဒီရအောင်ရှင်းမရမှာဖြစ်တယ်